မင်္ဂလာပါဆယ်မိနစ်စာကျန်းစာစနစ်မှာချူဆိုပါရယ်ဒီကနေ့ခရယံပညာရေးဆိုတဲ့ဒီစာအုပ်လေးရဲ့ကောင်းစင်ခွဲလေးဖြစ်တဲ့တခင်ပြား医မျက်စီတော်ကျန်းစာရှူဒေါင်းဖြင့်လောကအမြင်ဆိုတဲ့အကြောင်းကိုလည်လာတော်မှာဖြစ်ပါရယ်ရွေးချယ်ထားတဲ့ကျန်းချက်ကတော့တုတ်တန်ကျန်းဆက်5သုံးမှာတွေ့ရပါရယ်သာဝရဘုရား医မျက်စီတော်သည်ခတ်သိမ်းတော်အယတ်၌ရှိ၍ကောင်းမကောင်းကိုကြည်ရှုတော်မူ၏လို့နှုတ်ကပတ်တော်လာပါရယ် လောကအမြင်ဆိုတာကျွန်တော်ပအဝင်ကျင်မှရှိတဲ့အရာတွေကိုအ내ဖွင့်ခြင်းနဲ့နားလည်ခြင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့လောကအမြင်ဟာအခြားသူတွေပြို့မှုဆက်ဆံပုံနဲ့ဆုံးဖြတ်ချက်များပေါ်မှာအကျိုးတရားမှုရှိပါတယ်ဂျမ်းစာဆိုင်ရာလောကအမြင်ကတော့ဘုရားသခင်ရဲ့တည်ရှိခြင်းအပေါ်မှာအခြေခံပြီးတော့သူ့ φαν စင်းခြင်းကိုခံတဲ့လူတွေနဲ့ဆက်ွယ်မှုကိုပြုတဲ့ဖရားဖြစ်ပါတယ်အချက်၅ချက်ကိုလေ့လာတော့မှာဖြစ်တယ်ဘုရားသခင်တည်ရှိမှု φαν စင်းခြင်းတမာဂျမ်းစာအယူဝါဒ ရွေးနှုတ်ချင်းအစီအစဉ်ဘုရားသခင်ပြည့်ညတ်တော်လို့ပဲဖြစ်ပါတယ်။ဘုရားသခင်တည်ရှိမှုစာလံ53တစ်မှာဘုရားသခင်မရှိဟုမိုက်တော်သူဤတင်သီးလို့ရေးထားပါတယ်။အ धिक ကလောကမြင်နရက်ရှိပါတယ်။ဘုရားမေဝါရလောကအမြင်နဲ့ဘုရားရှိဝါရလောကမြင်ပဲဖြစ်ပါတယ်။ဘုရားမေဝါရလောကအမြင်ကကြတော့စัจ Jawa လာနဲ့ရာခတ်သိင်းကသူဟာနဲ့သူဖြစ်လာတဲ့ ဖုရားဒါမမုံအချားသောတဘာဝလုံးနမေးလက္ခဏာတွေတစ်ခုမှမရှိဘူးဘဝမှာရည်ရွယ်ချက်ဒါမမုံအတိတ်ပဲလည်းမရှိဘူးတည်ရှိနေခြင်းသာဖြစ်ပါれဆိုတဲ့အကြောင်းဖြစ်ပြီးတော့ဖုရားရှိဝါဒကတော့ဆစ္စာဝလာနဲ့ခတ်သိမ်းသောအရာကိုဖုရားကနေဖြန်ဆင်းထားတဲ့အကြောင်းဖုရားသခင်မှာတည်ရှိပြီးသူရဲ့ဖြန်ဆင်းခံများကိုသူကယူဆိုင်နေတဲ့အကြောင်း ကျွန်တော်တို့ဟာရည်ရွယ်ချက်ရှိရှိနဲ့ φαν စင်ခံခဲ့တဲ့အကြောင်းနဲ့ကျွန်တော်တို့ရဲ့ဖျားသိခင်နဲ့ထာဝရနေထိုင်ဖို့အတွက်ဖြစ်ပါတယ်ဖျားသိခင်ကကျွန်တော်တို့ဟူချစ်တဲ့ပုပ်ကိုဖျားဖြစ်ပြီးတော့သူ့ရဲ့ φαν စင်ခံများနဲ့ဆက်တွယ်ခြင်းကိုပြုလုပ်တဲ့ဖျားဖြစ်ကြောင်းကိုကျမ်းစာကရှင်းပြထားပါတယ်သူဟာအနန္တတကူရှင်အရာခတ်တိန်ကိုလွန်စွာတိပြီးတော့သူဟာနေရာဒကာမှာရှိနေတဲ့ဖျားဖြစ်ပါတယ် သောတော်ညာလည်းပဲသူဟာကျွန်တော်တို့တဦးချင်းစီကိုလည်းခยူးဆိုင်ပြီးတော့ကျွန်တော်တို့နဲ့အဖို့ပြုတ်ချင်းကိုလည်းသူညစ်တဲ့တဲ့အကြောင်းចန်းစာရ ती ရပါတယ်။ພັນစင်းချင်းဟေရှေယ45အငွေ100000မာြေကြီးကိုငါလုတ်လီပြီးြေကြီးပေါ်မှာလူကိုလည်းພັນစင်းလီပြီးမိုးကောင်းကင်ကိုကိုလက်နဲ့ငါချက်လီပြီးမိုးကောင်းကင်တစားအပေါင်းတို့ကိုငါခန့်ထားလီပြီးဆိုပြီးတော့ no ကပတ်ဒေါ်လာပါတယ် သမာကျမ်းစာကဘုရားသခင်တည်ရှိခြင်းနဲ့အစကြဝဠာကိုဖန်ဆင်းသောဤမြက်ကို၎င်းယကနူအစကပင်ရှင်လင်းပြတ္တာဆိုတာပြောခဲ့ပြီတာဖြစ်တဲ့အကြောင်းကပ္ပူကျမ်းတက်အငယ်တက်မှတွေ့ရပါတယ်အခြားသောသမာကျမ်းစာအမှန်တရားများကအဲ့ဒီစည်းမျဉ်းနဲ့ပေါ်မှာထပ်ဆင့်အခြေခံပြီးတော့ပညာတော်အကြောင်းကိုရွေးနုတ်ချင်းရှင်ပြန်ထမြောက်ခြင်းအကြောင်းတွေကနောက်ထပ်အရာတွေပဲဖြစ်ပါတယ်ဘုရားသခင်ကကဘာကြီးကို၆ရက်တွင်းမှဖန်ဆင်းတဲ့အကြောင်း ငင်းပယ်ခဲ့မယ်ဆိုရင်တမာကျန်းစာရဲ့တွင်တွင်မှုများကအတိတ်ပဲရှိမှမဟုတ်တော့ပါဘူး။တမာကျန်းစာမှာရှိတဲ့အချို့သောအပိုင်းများသာမံကာမှုရှိတဲ့ဆိုပြီးယုံကြည်ခြင်းဟာမဖြစ်နိုင်တဲ့အကြောင်းအရာတစ်ခုဖြစ်ပါရတယ်။စင်စစ်မှာဖန်ဆင်းခြင်းအကြောင်းဟာတမာကျန်းစာထဲမှာထပ်ခါတလဲလဲဖော်ပြထားတဲ့အကြောင်းအရာများထက်ကတခုဖြစ်ပါရတယ်။ကပေါကြကားကြီး၁၄အငယ်ကိုထွဲ့မြောက်ရကျ28ကနေ31ဒိဒနာကျန်း31တက်မလခိ30 ယောဟန်ဒတိဂါနီလီယောမတ္တ25ကလိုသဲ6တေ49ဗျာရိတ်53ဗျာရိတ်16တွေမှာတွေ့ရပါတယ်။နှစ်တမ်းပေါင်းများစွာကြာတဲ့အစဉ်အແဖြစ်စဉ်ကိုယုံကြည်လက်ခံမဲ့ဆိုရင်ဖယားသခင် φαν စင်းတယ်လို့ယုံုံမယုံုံဂျမ်းစာကဖယားသခင်မှုတ်သွင်းတော်မူတဲ့အရာဖြစ်ကြောင်းငင်းရကြပါလိမ့်မယ်။အယူဝဲတဲ့ပညာရှင်တို့ကဖယားသခင်ရဲ့ φαν စင်းခြင်းကိုလည်းယုံတယ်လို့ စဉ်ငယ်ဖြစ်စဉ်လဲယုံပြီးမျိုးစလုံးလက်ခံထားတဲ့လူတွေတချို့ရှိပါတယ်။သမာကျန်းစာယူဝါဒအေဖက်ခန်းကြီးလေးငယ်ဆက်လေးမှာအကြောင်းမူကားသူတဘာတို့ဒီလူပရိယနဲ့အပြစ်ထုတ်သွေးဆောင်ခြင်းကလဲ့ပြားပြောဆိုသဖြင့်ငါတို့ဒီနောက်တဖန်ခတ်သိန်းတော်ဩဝါဒလေတိုက်၍ဖယူဖယဲလွင့်သွားသောတန်ငယ်မဖြစ်ပဲလျက်ဆိုပြီးတော့သူများပြောတိုင်းမယုံဖို့အတွက် တိပေးထားတဲ့အကြောင်းအရာဖြစ်ပါတယ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုကျွန်တော်တို့အ내ဖွင့်ဆိုးပုံဟာကျွန်တော်တို့ရဲ့လောကအမြင်ပေါ်မှာမူတည်ပါတယ်ဥမာတက်တန့်ကိုကြည့်မယ်ဆိုရင်ဖယားမအယုရာရအမြအတွတ်တော့ဒါကတိတ်လာတဲ့ရုပ်ပိုင်းဆိုင်ရာလာပါတဲ့ဖြစ်ရဆန်တခုတောင်ဖြစ်ပါလိမ့်မယ်ဒါပေမဲ့ယုံကြည်သူတွေအတွက်ကျတော့အရာထက်ပို့ပါတယ်ဘယ်လိုပို့တယ်လဲဆိုတော့ဖယားသခင်ဟာမျိုးကြီးကိုရေးနဲ့နောက်တခါဖြစ်စည်းမှမဟုတ်တော့ကြောင်းသူ့ရဲ့ဂတိတော်ကိုပြန်လဲအမတ်ရစေတဲ့အရာဖြစ်တဲ့အကြောင်း အဘោဇန်ခန်းကြီးကိုအငယ်ကိုကနေဆက်ခွန်မှကိုကပါပြီးတွေ့နိုင်ပါတယ်။တမန်ကျန်းစာရဲ့လောကအမြင်မှာကျွန်တော်တို့ကိုတင် जा ပေးသောအယူဝါဒများအချောင်းအရာအစင်လိုက်ပါဝင်ပါတယ်။ဥပမာကျွန်တော်တို့ဘလို့နေထိုင်မလဲ။ကိုကျင့်တရားဆိုင်ရာစုံးဖြတ်ချက်ဘလို့ချမလဲ။ ကျွန်တော်ရဲ့အိမ်နီးချင်းနဲ့ဘယ်လိုဆက်ဆံမလဲကျွန်တော်ပတ်ဝန်းကျင်ကိုဘယ်လိုအနေဖွင့်မလဲအနာဂတ်ကိုဘယ်လိုမျှော်လင့်ပြီးအသက်ရှင်မလဲစတဲ့အကြောင်းအရာတွေကိုခရစ်ယန်ပညာရေးတမန်ကျမ်းစာပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကိုတုံ့ပြန်ပေးထားတာဖြစ်ပါတယ်ရွေးနုတ်ခြင်းရဲ့အစီအစဉ်ယောမ324မှာယေရှုခရစ်ရွေးနုတ်တော်မူသောအပြင်အဖို့ကိုမပေးပဲဘုရားသခင်ဤကျေးဇူးတော်ကြောင့်ဖြောင့်မရသူရောက်ရကြဤလို့နှုတ်ကပတ်တော်လာပါတယ်လူသားများအပြစ်ပြုပြီးတဲ့နောက် ဖျားသည်ခင်ဟာသူရဲ့ພັນစင်းခံမြောက်ကိုซွန့်ပြစ်မထားခဲ့ပါဘူးရွေးနှုတ်ခြင်းစီစဉ်ကိုစီစဉ်ခဲ့ပြီးພັນစင်းရှင်ဟာພັນစင်းခံသူမြောက်အတွက်แก้တင်ဖို့အလို့ငါအသေးခံရမှာဖြစ်တဲ့အကြောင်းယောဟန်ခိုင်းတင့်ငယ်တိက္ကနီ74:930 45ရိကိုကားမယ်ဆိုရင်တွေ့နိုင်ပါတယ်ဒီทาวราเอวิงริติยาကိုอาจารย์သူမြားเนี่ยမြတ်ဝေဖို့ကျွန်တော်တို့ကိုขอနေတယ်ဆိုတာ bias 76 ၆ကနေခွန်မှာတွေ့ရပါတယ်။ဧဝံဂေလိတရားဆိုတာဖြန့်စင်းခြင်းနဲ့니ကတ်ဆိုတာဆက်ဆက်နေကြောင်းလည်းပေါ်ပြထားပါတယ်။ဖြန့်စင်းခြင်းမတိုင်းမီကဖခင်ရဲ့ရွေးနုတ်ခြင်းအစီအစဉ်မှာရှိခဲ့ပြီတာဖြစ်ပါတယ်။ယေရှုရဲ့တည်ခြင်းနဲ့အရှင်ပြန်ထမြောက်ခြင်းတို့ပါဝင်ပြီးတော့ဒုတိယခြင်းကြွလာတော်မူခြင်းရဲ့မင်္ဂလာမြော်လင့်ခြင်းတို့ပါဝင်တဲ့အကြောင်းတိပိတိ၃၈90 T2 nit set 3 ni ma tui nai ba de. Phaya thakin pinyat do bya rei chan set 4 a nge set nit ma phaya thakin pinyat tu ko lagaw Yesu yong chi chin ko lagaw saung shawt do tan shin tu lo di i yan nai ti kan sia chaung shi lo yee tha ba de. Phaya mae ayu wa ra loka mye shi tu re twet da damat de cha de chin wet mishi ba wu. A ra chaung chin wet song phyet che ma set nwe pat tet mu mya shi ba de. A ra chaung ma tu kwe pya do naingan mya ye naingan da ri atwet ကျင့်ဝတ်ဆိုင်ရာအပြုအမူများသာခြားနာတဲ့ဥပရေများအဖြစ်ရှိတာကသဘာဝကျပါတယ်။ဒါပေမဲ့လေတမန်ကျန်းစာကကျွန်တော်တို့အားလုံးပေါ်ကျိုးတဲရောက်တော့အကျွင်းမဲ့ပြောင်းလဲွေမရတော့ထာဝရနဲ့တာဝန်ကိုကျင့်တရားပညာများဖြစ်တဲ့ဘုရားသခင်ရဲ့ပညာတော်နဲ့မိတ်ဆက်ပေးပါရယ်။ချမြောင်းချန်ခိုင်း20ငယ်3ကနေဆက်ခွ ສາລະ nteya 39အင ्हे တယာ40အဲ့ဒီအရာများကိုချိုးဖောက်ခြင်းအတွက်ပြစ်ဒဏ်ကတော့တည်ခြင်းပဲဖြစ်တဲ့အကြောင်းယောမ330တဲမှာရေးထားပါတယ်။အိအရာကရွေးနုတ်ခြင်းရဲ့အစီအစဉ်ကိုလိုအပ်စေတဲ့အကြောင်းအရလဲဖြစ်တဲ့အကြောင်းယောမ623မှာတွေ့ရပါတယ်။ဒီပညာတရားဟာချစ်ခြင်းမေတ္တာ၊ဖျားသခင်နဲ့လူကိုယူတည်ခြင်းတို့အပေါ်မှာအခြေခံထားတဲ့အကြောင်း မကု၁၂29ကနေ33မှာတွေ့ရပါတယ်။အဲ့ဒါကတော့ဘုရားသခင်ရဲ့မျက်မှောက်တော်ရှေ့မှာဂျေနရယ်ဟာပြတ်တောကျင့်ဝတ်စီမံဖြစ်ပါတယ်။မမဝတ်ရေးထားတဲ့ Patrick and Prophet စာမျက်နှာ995မှာ၎င်းယူဆအတိုင်းပင်အားလုံးသောခရစ်ယာန်ပညာရေးစနစ်၊ကဘာပေါ်ရှိခရစ်ယာန်အားလုံးတို့ဒီမျော်လင့်ခြင်းအတင်းတော်ဤပညာရေးစနစ်ကိုမဖြစ်မနေလိုက်လျှောက်ကြရန်လိုအပ်သည်။ညီကုန်းချုပ်အဖြစ်ဆိုခဲ့ပြီးသည့်အတိုင်း ပညာရေးစနစ်တိုင်းဒီပြေဆုံးကောင်းမွန်ခြင်းမရှိသေးပါကျန်းစာနဲ့ဆန်ထိုးချိန်ကြိုက်ကြံလို့သည်ထို့ကြောင့်မျောလင့်ခြင်းအတင်းတော်နေဖြင့်ပညာရေးစနစ်ကိုတီဆောက်ရ၌ခရိယံမြာ익လောကကိုမြင်တွေ့သည့်ရှုထောင့်ဖြင့်တီထောင်ရန်လိုသည်ဆိုပြီးခရိယံပညာရေးကတမာကျန်းစာပေါ်မှာအခြေခံဖို့ရန်လိုအပ်တဲ့အကြောင်းအကြံပေးထားခြင်းဖြစ်ပါတယ် အဲ့ဒွကြောင့်ကျွန်တော်တို့အသက်တာမှာလည်းလောကကိုရှုမြင်တဲ့အခါမှာတမာကျန်းစာပေါ်မှာခြေခံပြီးတော့မြင့်ခြင်းအဖြစ်ဘုရားသခင်ရဲ့မျက်စိတော်နဲ့ခတ်သိမ်းသောအရာကိုကြည်ရှုတကယ်ဆိုမြင်နိုင်ကြဖို့အရောက်စီတိုင်းဖျက်ရှင်ကောင်းကြီးပေးပါစေအာမင်